နာသိန်းစစ်ကောင်စီကကျမတဲ့တက္ကသိုလ်ဝန်ထမ်းစာမေးပွဲကိုဒီကနေ့မတ်လ၈ရက်မှာစတင်နေပြီးဖြေဆိုဖို့လျှောက်ထားသူဥယျာဉ်3,800ဝန်းကျင်သာရှိတယ်လို့သိရပါတယ်။အဲ့ဒီအကြောင်းကိုပြောပြပေးပါမယ်ကျမနန်းခမ်းပါ။အနာသိန်းစကောင်စီက2023ခုနှစ်တက္ကသိုလ်ဝန်ထမ်းစာမေးပွဲကိုဒီကနေ့မတ်လ8ရက်ကနေ18ရက်နေ့အထိကျမပြုလုပ်သွားဖို့ထုတ်ပြန်ထားပြီးယခုနှစ်အတွက်တနိုင်ငံလုံးအတိုင်းအတာနဲ့ဝင်ရောက်ဖြည့်ဆို့ဖို့လျှောက်ထားသူ 38,000 နီးပါးရှိတယ်လို့ထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့2022ခုနှစ်ကလည်းတက္ကသိုလ်ဝန်ထမ်းစာမေးပွဲဖြည့်ဆို့သူက3သိန်းကျော်ရှိခဲ့ပါတယ်။အနာမသိန်းခင်ကဆိုရင်တနိုင်ငံလုံးမှာပြည်တွင်းပြည်ပကနေဝင်ရောက်ဖြေဆိုသူ9သိန်းကျော်ရှိခဲ့တာကိုနိုင်ရှင်ကြည်ချင်းအပြင်တက္ကသိုလ်ဝန်ထမ်းစာမေးပွဲဖြေဖို့လျှောက်ထားသူဥယျာဟာ9ပုံတပုံခန့်သာရှိတော့တာဖြစ်ပါတယ်။ဒါဟာကျောင်းသားမိဘတွေကစစ်ကောင်စီရဲ့ပညာရေးစနစ်ကိုမကြိုက်တာနဲ့အယုံအကြည်မရှိတော့တာကြောင့်ဖြေဆိုသူတိတိတသားရော့ကျသွားတာဖြစ်တယ်လို့လုပ်ငန်းခွင်ကိုစွန့်ခွာခဲ့တဲ့ CDM ကျောင်းဆရာတဦးကပြောပါတယ်။ပါကြောင့်ရောလာတယ်လို့ထင်လဲဆိုတော့ပထမတစ်ချက်ကတော့စစ်ကောင်စီကကျင်းပတဲ့ဆောင်ပွဲပေါ့ဗောနော်အယုံကြီးမရှိရလဲပေါ့ဗောဒါမှမဟုတ်လို့ရှိရလဲအခုကူးချိန်ပါလေဟိုဘသူပဲဖြစ်ဖြစ်ချောင်းဝင်တဲ့နေရာလဲစီတီအန်လောက်ကြာသလိုတချို့ကျောင်းသားမိသားတွေရဲ့သူတို့တောင်းတမဲ့ကလေးတွေကိုလည်းတောင်းပေးမသွားတာမျိုးတွေရှိရလေဟိုအွန်လိုင်းကနေပြီးတော့မှတခြားပညာရေးကိုဆက်လက်စီးပူးပြီးတော့ခင်ဗျာဒီစစ်ကောင်စီကပေးတဲ့ပညာရေးကိုဆက်လက်မသိရင်ယူမသိယူတော့တာလေးလည်းပါမှာပေါ့နော်အဲဒါကြောင့်ဟိုအဓိကတော့ဟိုသူတို့ချမှတ်ထားတဲ့စီမင်းအောင်မှာသူတို့ချမှတ်ထားတဲ့ policy အောင်မှာအမနေချင်ကြလို့ပဲနေပါပေါ့အနာသိန်းစကောင်စီကတော့တင်းနဲ့တက္ကသိုလ်ဝန်ထမ်းစာမေးပွဲကိုပြီးခဲ့တဲ့နှစ်တွေကတက္ကသိုလ်ဝန်ထမ်းစာမေးပွဲကျရှုံးသူတွေနဲ့လာရောက်မဖြေဆိုတဲ့သူတွေအတွက်စနစ်ဟောင်းအတိုင်းကျမတာလို့ဆိုပါတယ်။လာမယ့်နှစ်ကစပြီးတက္ကသိုလ်ဝန်ထမ်းစာမေးပွဲကိုစနစ်သက်နဲ့ကျမမယ်လို့ဆိုထားပါတယ်။စနစ်ဟောင်းကတက္ကသိုလ်ဝန်ထမ်းက Grade 11စနစ်သက်တက္ကသိုလ်ဝန်ထမ်းက Grade 12အထိတက်ရတာပါ။ကျွန်တော်တို့ဆိုစနစ်ဟောင်းအရာတက္ကသိုလ်ဝန်ထမ်းဖြစ်ရမှာစနစ်သက်ထဲရောက်သွားတော့ဒီနှစ်တက္ကသိုလ်ဝန်ထမ်းမဟုတ်ပဲရှင်းနှစ်မှာတက္ကသိုလ်ဝန်ထမ်းဖြစ်ရမှာ Private School တက်တဲ့သူတွေကတော့စနစ်ဟောင်းမှာဝင်ဖြေလို့ရတယ်အဲ့လိုစနစ်အပြောင်းအလဲကြောင့်ဖြေတဲ့သူနဲတာလဲပါမယ်လို့ Grade 11ဖြေဆိုထားပြီးတက္ကသိုလ်ဝန်ထမ်း Grade 12တက်ဖို့စောင့်နေတဲ့ကျောင်းသားတဦးကပြောပါတယ်စစ်အာဏာမသိမ်းခင်ကကျောင်းသူကျောင်းသား9သိန်းကျော်ဖြေဆိုခဲ့ရာကနေစစ်ကောင်စီကျမနဲ့စာမေးပွဲကို3,800ခန့်သာဝင်ဖြေဆိုတာဟာဒီလိုလူတို့ရဲ့စစ်အာဏာရှင်အပေါ်ဆန့်ကျင်မှုအားကောင်းနေစေဆိုတာညွန်ပြနေတာပါCDM ပြုတ်လောက်ထားတဲ့တက္ကသိုလ်ဝန်ထမ်းကျောင်းသားတဦးကလည်းစစ်ကောင်စီဖွင့်လှစ်တဲ့ကျောင်းကိုမတက်တာဟာမိဘတွေတိုက်တွန်းချက်မဟုတ်သလိုမိမိခံယူချက်ကြောင့်နဲ့တခြားတီတာကစစ်ပြေးနေရတဲ့အရွယ်တူကျောင်းသားကျောင်းသူတွေကိုကိုချမ်းစာတဲ့စိတ်ကြောင့် CDM ပြုတ်လောက်တာဖြစ်တယ်လို့ဆိုပါတယ်ကျွန်တော်အမှန်တိုင်းပြောရရင်နိုင်ငံရေးနဲ့ပတ်သက်ပြီးဘာမှသိတာမဟုတ်ပါဘူးဘာဖြစ်လို့စစ်တပ်ဖွင့်တဲ့ကျောင်းကိုမတက်တာလဲဆိုတာကကျွန်တော်မကြိုက်လို့ပါမိဘတွေကအတင်းတိုက်တွန်းပြီးမင်းကြောင့်မတက်နဲ့ပြောနေလို့မတက်ဖြစ်တာမဟုတ်ပါဘူးကိုခံယူချက်နဲ့ကိုပါတကယ်လို့များစစ်တပ်ဖွင့်ထားတဲ့ကျောင်းမှာတက်ဆယ်တန်းအောင်တက်ကတူတက်တနေရရမှာအလုတ်တစ်ခုခုရသွားတယ်ချားပါတော့တနေ့ကျွန်တော်အသက်ကြီးလာရင် CDM လောက်သွားတဲ့တငယ်ချင်းတွေနဲ့တွေ့ရင်သူတို့နဲ့မျက်နှာချင်းမဆိုင်ရဲတော့ဘူးအဲ့ဒါလေးစဉ်းစားမိတယ်နောက်တစ်ခုကကျွန်တော်လိုပဲတိုက်ပွဲဖြစ်နေတဲ့တိရတွေကတငယ်ချင်းညီအကိုတွေကိုတရင်မှာကြည့်ရတော့သူတို့လည်းပညာရေးမပြောနဲ့အသက်ရှင်ဖို့တောင်ပြင်းနေရတာအဲ့ဒါတွေကိုကိုချင်းစာလို့ကျွန်တော်ကျောင်းဆက်မတက်စာမေးပွဲမဖြေဖြစ်တော့တာပါလို့ CDM ကျောင်းသားတဦးကပြောပါတယ်ဂျပန်မှာလည်းမြန်မာနိုင်ငံအတွင်းကကျောင်းသားကျောင်းသူတွေဟာ2020ပြည့်နှစ်မှာ COVID-19 ကပ်ရောဂါကြောင့်ပညာသင်နှင့်တနည်းရပ်နားခဲ့ရတယ်လို့2021ခုနှစ်စစ်တပ်အာဏာသိမ်းမှုကြောင့်လည်းကျောင်းသားကျောင်းသူတွေပညာသင်ခွင့်ဆုံးရှုံးခဲ့ရပါတယ်စကောင်စီက2020 2023ပညာသင်နဲ့မှာတနိုင်ငံလုံးကအခြေခံပညာကျောင်းသားခုနှစ်တရမှ1.3တန်းကျော်ကျောင်းအပ်ထားတယ်လို့2022ခုနှစ်နိုဝင်ဘာလကဆိုထားပါတယ်။ ISB မြန်မာကတော့တနိုင်ငံလုံးမှာအခြေခံပညာကျောင်းသား12တန်းဝန်းကျင်ရှိနိုင်တယ်လို့ထုတ်ပြန်ထားတာလည်းရှိပါတယ်။ဒါကြောင့်မြန်မာနိုင်ငံကအခြေခံပညာကဏ္ဍမှာကျောင်းသူကျောင်းသား5တန်းခန့်ဟာစစ်အာဏာရှင်ရဲ့ပညာရေးကိုဆန့်ကျင်နေတယ်လို့ပြောရမှာပါ။ဒါအပြင်တနိုင်ငံလုံးမှာဆီယာဆီယာမပေါင်း4,300ဝန်းကျင်အနက် CDM ပြုတ်လုပြီးလုပ်ငန်းခွင်ကိုစွန့်ခွာခဲ့တဲ့ဆီယာဆီယာမပေါင်း3,250,000ကျော်ကိုစစ်ကောင်စီကရာထူးကရက်ဆိုင်ထားပါသေးတယ်။
ဒီနေ့တက္ကသိုလ်ဝန်ထမ်းစာမေးပွဲကိုပထမဦးဆုံးအကျဉ်းကျင်းမာတော့မှာပါ။ အဲ့ဒီစာမေးပွဲကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကရဲမေရဲဘော်9ရာကျော်အပါအဝင်စစ်ကောင်စီပညာရေးကိုစန့်ကျင်တဲ့ចောင်းသားចောင်းသူတွေဝင်ရောက်ဖြည့်ဆို့ကြတော့မှာဖြစ်ပါတယ်။ဒီနေ့ရဲ့နောက်ဆုံးရသတင်းတွေကိုဒီနေ့ရဲ့ Facebook page နဲ့ YouTube channel တွေမှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်။